Ghost Story Wa Channel ကိုချစ်ခင်အားပေး နေကြတဲ့ ပရိသတ် များ အားလုံး ပဲ မင်္ဂလာ ပါ ထောင်းလွှင့် တင်ဆက် ပေး ချင် တာ ကတော့ စာရေးသူ တရိစက်က ရေးသား ထား တဲ့ မဟုယာ နဒီ ဆို တဲ့ စိတ်ဝင် စားဖွယ်ရာ အပိုင်း လေး ကို ဆက်လက် ထောင်းလွှင့် တင်ဆက် ပေး မှာ ဖြစ် ပါတယ် Subscribe နဲ့ ခေါင်းလောင်း လေး နှိပ် ပေး ဖို့ တောင်းဆို ပါ ရစေ ကျေးဇူး ပါ ဒါဆိုရင် တော့ စလိုက် ပါ ပြီ ကျမ တော့ ခိုင်ပါ ရှင် ဖြူးเจ้า မှာ ကနဆူ တဲ့ တော် နယ်နိမိတ် တွင် မှာ ရှိ တဲ့ ရွာ တရွာ ဖြစ် ပြီး တယ် သို့တော့ ရွာ ကြီး တရွာ တော့ မဟုတ် ပါ စေ အင်ဂျီ 30 40 ခန်းသာ ပါ ပြီးတော့ ကရင် လူမျိုး တွေ သာ စုဝေး နေ ထိုင် တဲ့ ရွာ တရွာ ဖြစ် ပြီး တယ် တရွာ လုံး အမဲ လိုက် ငါး ရှာ တဲ့ အလုပ် တွေ နဲ့ အသက် မူဝမ်း ကြောင်း ပြုကြ တာ ရွာ လူ ကြီး မှာ ဥမ္မုံ ထော် ဖြစ် ပြီး တယ် ဥမ္မုံ ထော် မှာ ကရင် လူမျိုး တအုပ် ဖြစ် ပြီး ဥပန် ကောင် နဲ့ များ စွာ ခင်မင် ရင်း နေ တဲ့ သူ ဥပန် ကောင် နဲ့ ဇမုံ ထံ တို့ ရောက် သွား တော့ ဝတ်သားဟင်း နဲ့ ထမင်း ကျွေး ရဲ့ အတွက် ကြောင့် စားတောက် ကြ ရတယ် ထမင်း စားတောက် ပြီးတော့ ဥမ္မုံ ထော် က သူ့ ရဲ့ အိမ် မှာ ချိန် ထား တဲ့ တုံးပေါင်း ကို ခေါက် လိုက် ရာ ရွာ ထဲ မှာ သူတွေ ရောက် လာ ပြီး ဒီ ਨੇ နှစားတဲ့ ပွဲ ရှိ လို့ သူတို့ လုံး မသွား ကြ ဘူး ဒါကြောင့် တရွာ လုံး တီကို လာ ကြ လိမ့် မယ် ဒီရွာ မှာ နေရဲ့ သူတွေ က ဒလေ ထုံးစံ တွေကို တိတ် ပြီးတော့ မ သိ ကြ ဘူး အနည်းဆုံး ရှောင်း အမ တွေ တောင် မှ နားမ လဲ ကြ သေး ဘူး လေ ဆရာကြီး က ပြော့ ပြ ပေး ပါ ဥပန် ကောင် က တော့ ထရေ ထူး ထူး ဘာ မှ ပြန် မ ပြော တော့ ပဲ ਨੇ ကွန် ဝါ ရင် က နေ ကောင်း ညိ ပြ လေ တယ် အတန် ကြ တဲ့ ခါ မှာ တော့ တရွာ လုံး မှ ရှိ နေ တဲ့ ယောက် ျား မိန်း မ ကလေး လူ ကြီး ပါ မတန် ဥမ္မုံ ထော် ခြံ ဝင်း တဲ့ ကို ရောက် လာ ကြ ပြီ ဒီလို ရောက် လာ တော့ မှ ဥပန် ကောင် က နတ် နဲ့ တက်ဆိုင် တဲ့ အကြောင်း အရာ တွေ ဒလေ ထုံးစံ တွေ နဲ့ ပတ်သက် တဲ့ ဆောင်ရံ ရှောင်ရံ တွေ ကို ပြော ပြ လေ တော့ တယ် ဥပန် ကောင် က တော့ သူ လေးလာ ထား တဲ့ အကြောင်း အရာ တွေ ကို ပြော ပြ ပြီး ရဲ့ နောက် နေ့နေ့ ပိုင်း ကို ရောက် တော့ ရွာ ကို ပြင်ရင် ပြင် တော့ ဥမ္မုံ ထော် က ပြော လေ တယ် ဆရာကြီး တို့ ခု လို့ ရောက် လာ ပြီး တော့ အကူအညီ ပေး ရ ကျေးဇူး တင် ပါ တယ် တချို့ က ကို့ လူ မျိုး ရဲ့ ဒလေ ထုံးစံ တော် တိတ် ပြီး တော့ တိကျ တာ မဟုတ် ဘူး ဒါကြောင့် လုံး ဝ မအောင် မလုပ် ဖဲ နဲ့ မလုံး ဝ မ တွေ ကို လုံး နေ ကြ တာ ကြီး လည်း အများကြီး ရှိ တာ ပဲ လေ ဥပန် ကောင် နဲ့ ဇမုံ ထံ တို့ က ခေါင်း ညိပ် ပြ လိုက် ကြ တာ ဒါအပြင် နောက် တစ်ခု လည်း ပြော စရာ ရှိ ပါ သေး တယ် ဘာ များ လဲ တခြား တော့ မဟုတ် ပါ ဘူး အခု တလောက် ပြင် စလို့ တကြော မှာ ပါပြုံ မိ ချောင်း ကြီး တကောင် တောင်း ဆက် နေ ရဲ့ မလား ဟုတ် တယ် လေ အဲ့ဒီ မိ ချောင်း ကြီး က တမန် မိ ချောင်း မဟုတ် ဘူး နတ် မိ ချောင်း ပဲ ဒါကြောင့် ဘလို့ ဖမ်း လို့ မ မရ နိုင် ဘူး သူ့ ကို ဖမ်း မယ် ဆို ရင် ဖမ်း တဲ့ သူ တင် မှာ ပဲ လေ ခမရ ဘလို့ တီး ရ လဲ ကျွန်တော် က အဖိုး နတ် နဲ့ တွေ့ ချင်း တွေ့ လို့ ရ တယ် အဲ့ဒီ ကြောင့် လည်း သူ ပြော ပြ လို့ တီး ရ တာ ပဲ လေ ဒီ စကား ကြား တဲ့ ခါ မှာ တော့ ဥပန် ကောင် ရော ဇမုံ ထံ က ပါ လက် ခံ ကြ လေ တယ် ဆရာ ကြီး တို့ ရွာ မှာ မိ ချောင်း ဖတ် မုံ ဆို တွေ ရှိ ရဲ ဆို ရင် လေ ပါပြုံ မိ ချောင်း ကြီး နဲ့ တွေ့ ရင် ရှောင် သွား ကြ ဖို့ ပြော ပြ ပါ တကယ် လို့ လော ဘ နဲ့ ရအောင် လိုက် ဖမ်း မယ် ဆို ရင် တော့ လူ တွေ များ ကြီး တေး ကြ လိမ့် မယ် အဲ့ဒါ လည်း ပြော ချင် လို့ ပါ အခု လို့ ပြော ပြ ပေး ရ ကျေးဇူး တင် ပါ တယ် ဥမ္မုံ ထော် ရဲ့ ကဲ ပြန် လိုက် ပါ အောင် မယ် ဒီ လို ပြော ဆို နှုတ် ဆက် ပြီး မိမိ တို့ ရွာ ရှိ ရာ စီ ကို ပြန် လာ ကြ လေ တော့ တယ် နောက် တနေ့ မှာ တော့ ဇမုံ ထံ နေ တဲ့ ရွာ ကို တာ ရိုး လာ တို့ ဆက် လေ ရောက် လာ ပြီး ဆက်လေ ပေါ် မှာ တမ ချိုင် တို့ လည်း ပါ လာ ကြ တာ သူတို့ ရောက် လာ တဲ့ ချိန် မှာ နေမောင် တို့ 3 ယောက် က လည်း ပြန် ရောက် နေ ကြ ပြီ ဖြစ် တဲ့ အတွက် လူစုံ တက်စုံ ရှိ နေ ကြ ပြီ ဇမုံ ထံ က တော့ တာ ရိုး လာ ရောက် လာ ကလေး က ညီတို့ သုံး အကြောင်း နဲ့ ရောက် လာ လေ ဆို တာ ကို သိ တော့ လေ ဝတ္တရား မပြတ် နေရာ ထိုင် ခင်း ပေး ပြီး တော့ ဧကန် နေ ဒီ တခါ တော့ ဆရာကြီး ကို တိုင် ဆင်း လာ တာ ပါ လား လား တာ ပေါ့ ဗျာ ကိစ္စ အတော့ အရေး ကြီး နေ မှာ ဟု တာ ရိုး လာ အိမ် ချင်း တွေ ကို အကဲ ခတ် ကြည့် ရင် နဲ့ မေး လိုက် တယ် ခမရ က မိ ချောင်း ဖတ် နေ လို့ မလုပ်တော့ ဘူး လို့ ပြော တန် ကြ တယ် ဘလို့ အကြောင်း ကြောင်း ရက် လိုက် တာ လေ မလုပ် ချင် တော့ လို့ ပါ ခမရ မိမ အမေ ချောင်း အဆွဲ ခံ ရ လို့ တေ သွား တဲ့ တရင် ကို ကြား မိ ပါ တယ် စိတ် မ ကောင်း ပါ ဘူး ဗျာ ကံ တရား ပဲ ပေါ့ လေ ကြောက် ခု လာ တာ တခြား ကြောင်း ကြောင်း မဟုတ် ဘူး ဗျာ ပါပြုံ မိ ချောင်း ကြီး ဖမ်း မှု ကိစ္စ ပဲ ဒီ မိ ချောင်း ကြီး တောင်း ချမ်း နေ တာ ကို မြို့ ယုံ ထေ တိုင် ကြား စာ တွေ ရောက် လာ ကြ ပြီ လေ ဒါကြောင့် မြို့ က သူ့ ကို ခေါ် ပြီး တော့ တာဝန် ပေး တယ် အဲ့ဒီ မိ ချောင်း ကို မမိ မိ အောင် ဖမ်း ပေး ရ မယ် လို့ လည်း ပြော တယ် တကယ် လို့ မ ဖမ်း နိုင် ဘူး ဆို ရင် license အသိမ်း ခေ ရ မယ် လို့ လည်း ပြော တယ် ဗျာ တာ ဒေါ်လာ ကတော့ အတက်တေရော ပြော နေ တော့ လေ ဇမုံ ထံ ကတော့ ကွန်ဝါ ရင် နဲ့ အေးအေးဆေးဆေးပဲ နားထောင် နေ လေ တယ် အဲ့တော့ဒီတပွဲမှာတော့ခမရကူညီပေးမှဖြစ်မယ်လို့ထင်နေဒီတတဘောင်ရအောင်ဖမ်းပြီးတော့မှပဲနားကျင်လဲနားပေါ့ဗျာစိတ်တော့မကောင်းပါဘူးဗျာကျွန်တော်လည်းငွေရတုန်းကတော့လုံနိုင်သလားလုံပေးခဲ့ပြီးပါပြီအခုအသက်ရွယ်ကြီးလာတော့မလုံနိုင်တော့တာစိတ်မကောင်းပါဘူးတာဒိုလာကတော့စိတ်ထဲမှာမကြေမနက်ဖြစ်သွားလိတော့တယ်သို့တော်လေသူ့သဘောနဲ့သူတော့ဘာမှတော့မပြောဘဲနဲ့ပြောဆိုပိုင်ခွင့်လည်းမရှိတော့ပါဘူးတခြားခမရတပည့်တွေရောလုံနေကြသေးတယ်မလားသူတို့တော့လုံနေကြပါတယ်အခုတလောမိเจ้าမရလို့လာမပို့တာလားခမရတို့မိချောင်းလာမပေါ်တာတော့ကြာနေပြီနော်တာရိုလာကသူ့လိုချင်တာမရတဲ့အခါတပတ်ကနေလှည့်ပြီးတော့မဲလီတော့တယ်ကလေးတွေကအတွေ့အကြုံမများသေးတော့မဖမ်းနိုင်ကြလို့မပို့ကြတာပါတကယ်လို့မိချောင်းရပြီဆိုတာနဲ့အပုတ်ခိုင်းလိုက်ပါမယ်ခမရကိုတခါတည်းတရေပေးထားခဲ့မယ်တကယ်လို့ဖမ်းမိတဲ့မိချောင်းကိုတခြားမောင်ကိုဝယ်တဲ့သူတွေစီကိုရောင်းမဲဆိုရင်တော့ပစ္စည်းတွေကိုလည်းတိမ့်မယ်လူတွေကိုလည်းဖမ်းပြီးတော့ထောင်ချပြစ်နိုင်တယ်ဆိုတာသဘောပေါက်ထားလိုက်ပါနောက်တစ်ချက်ကဒီဟာဒီကုံလုံးမှခမရတို့ပြရမယ်မိချောင်းကောင်ရင်ပြေဦးဆိုရင်နောက်နဲ့ license တွေကို license ချမပေးတော့ဘူးတခြားဖမ်းတဲ့သူတွေပဲချပေးတော့မယ်ဒါလို့ပြောဆိုပြီးရဲ့နောက်တာရိုလာကဆက်လေရှိရာစီကိုပြန်ဆန်းသွားလီတော့တယ်
อริคาตามใช้งานทับีรอบเปลี่ยนเองอากูป้าเจ้ามีเจ้าทุเรศลูกก็ส่งลงไล่ด่าเลยมาลูกเชนอลูกบ้าที่จะไปเราลูกไปแต่เนื้อลูกเชนเองมาลูกไปกูจะเลี้ยงน้องเนื้อด้วยไล่เส้นทับีไม่เชนเอาเนาะมาทับีเราเลยจะทราบลูกยังบอกว่างาเราส่งเพื่อจะทับีตาเพื่อเดือดเปลี่ยนเอาแต่มาใช้มาเงยเวสิงเกลิกาสมองตาเนื้อดูจีเพียงกี่อาราเพื่อเดือดอัตราตัวกูตีแต่ตลาดตีทับีบีเพื่อเดือดเอริจังเอาทับีรอบมาเปลี่ยนเอาไว้จี ทำไมอากูไม่มากะปกว่ามีเจ้าเลยใช่ไหมตีกี่รำหัวผู้ละจ้าเราตัวเจ้าบอกว่ามีเจ้าเนี่ยตียาเมตัวปกว่าเนี่ยไม่ดุเลยแต่ช้าไม่เจ้าเนี่ยดุเลยตีมาว่าไปแต่มาใช้งานเอเอเป็นเปลี่ยนเปลี่ยนเลยด้วยอากูว่าเธอรู้ทว่าท่านไหนเป็นเมจันว่าเราเธอรู้ทว่ามาท่านไหนมาอย่าจันเอาไม่มาแต่ตัวไหนมีเจ้าจันเอาแล้วเนี่ยตียามาไปอีรอมาแต่มาใช้สกัดจ้าเลยค่ะสมองจังอ่ะแต่เพียงแต่ใช้ชาลายเนี่ยภาษาเทมาว่านี่เด็กก็แบบด
Mio nga pio me. Alalo de ni ama. Agara de ane bedoma malone. Yong ye ama duya de de. Mimian abo at yaga. Babio me da pain at yaga de yam hopula. How de? Daddy let do let anebe digi a baby. Tamasai tanga matimina muri yosani lido de. Mia nga ne ni go doro. Three busy a shiaro be a mabe. Men pants in esuye. The tummy down you at palai ba. Bagwa me down rama pamani. Pay me a dene don't really make way. Pansan the loop yoraro. Bagwami tanga tamam hobu, Sharo shen nero shen in a tassan and nami tame, meno palomiauli. Nero shen so dima, Ushen nago biotem tibi, Sharo shen so dima, Gayelumu aponago biotem tibili dori. A guada dari yon be met, tanwara me yon maubia. A kum yuanga down with bilalo, meet down pamo, dog dog on the young sena tabi loop yotan dari, throw matanadri bajaravili. Samontanga tari to do pama bian biram mabiorovadi. Bagwa mi tango, throw ye pammy doin kelly me. Dimmy down that yalai bisui. Demi dole glazati vitapia me. William ya yami. Dido, a go pente lenido. Tanoara madridian shabby or jao pama really. Dilu biopi, tamasinova, sully de go, bien sent doza be and out, sully bientra dolly dore. Now by ye dreamaro, bien saloon yet a doma, shubi de say ye zo ye zan come on it out, dreetayabi. Shubi demo bomaro, do usapiga gongsong labi, dog out monkey ne, the dog when any let like balajara. Demo mounet when any let like balajari. Demo mounet saline, sassiari let balara. Shubi demoma, demo de zelo, dangurene, bulo tadoli, a yesaga debidi. Gombaga, shinet to be the dolada, amishida. Shema, damagine, niaga, natapian ebi, now by ma, to tie demo bondramu pibidi. Usapi gongsong lari a puima, rife the nanny, stink at the net to a balari. Dudoli, a kutaka obaidi dago sela tema, the dog is our mahobadi. A ying out the doggo sela bisoye, where's our denry, sissi, the donne patate niarigo, tissue sissili shibari. A kutaka garo, new old down be like de gisago, a digata, some yam pibi. The tamo bau, tin salute the doma, down to any desuri, babu me down to go, pansy and drap pibi. The dua, there's a lugo yang bees runny, mid in the door, she's on yees and lilan tissue tari. Demo went to low yard at townry, a dig out went about yaw baga, Babu meet down digo, lilan sharpy tali day. Dow usapi gurai, demo a bogan, demo mounted salingangani yabiro, a waiting man down it, lilan tissue nidi dori. The Tony Yarima, Tamo ma any day, meet down nigo, jay dolly, Babu meet down guro, a yonama madriabadi. The road dreamy at me down the alley, and I come should be the most at that Jarvis running, she echo, simply don't little day. Usampiaro, me down dribaga, Pia, rife than at the lago, and I'm at Tata dolly, the quit me out, Diva day. Miss Edgugo Siaido apao leishani jarali. Eri babio mi jau jiu tapu leishani jara. Dina dwai maro siaido shani e mi jau ma dui mi bau. Tabime mi jau shara temo ne leisha luaro dui ama mamma ho da. Papi lo li. Siaido temo satan ya uigini a jahara vi li. Mi jau a temo satan jamaro trapi to ma bo bia. Tale ho da vi. Eri ablu lo am li. Tani ama temo satan biro sao ni ma dui ama bo. Nya ba soy no misla yong ne to shani dui nai mari. To lo pure dress at Dwazaya, not any yaw de camaro, not penny leaders in it, Tamme, Mimi and Zideka, the do up your biari. Sia Tiro up, Bakami down, Drizana, to lo demon and Leshani Lora Pedri family.
ကားလည်းမရှိတဲ့တတော်ထဲမှာကားမောင်းပြီးတော့တားအောင်လိုက်ဖမ်းသလိုဖြစ်နေမှာပေါ့ငါဖမ်းသမားရဲ့စကားကြောင့်ရူပီတဲမောပေါ်မှာရှိကြတဲ့သူတွေကသဘောကျသွားနေပြုံးလိုက်ကြတယ်ဒါဆိုဘလို့လုပ်ရမှာလဲဆရာကြီးတို့ရှာတဲ့ပကွက်မိကြောင်ကဒီနေရာမှာမတွေ့နိုင်ဘူးသူနေရဲ့နေရာဘက်ကိုသွားရှာမယ်ဆိုတော့တွေ့နိုင်ပါတယ်ဘယ်နေရာလဲပြန်စလုံမြင့်နဲ့ပြန်မလို့မြင့်စုံတဲ့နေရာမှာတာရဲရင်တ
ဒီနေ့ကတော့ဒီနေ့ကိုပဲဖြစ်ပါတယ်ဆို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 တော့ဒီနေ
အချိန်ကလည်းမရှိတော့ဘူး။နေဝင်ချိန်ကိုရောက်တော့မှဒီလိုဖြစ်တဲ့အတွက်ညရဲ့ပြန်ပေါ်မှာစီးစာရိတ်တွေနဲ့ရောထွေးနေတဲ့အမောင်ရိတ်တွေပဲတန်းစားပြုနေပေးပြီ။တောက်ဥဆန်ဖီတို့မှာကန်းတဲ့မနေမွေးနေရမှာတဲမောက်ကိုရန်နာလူတွေလည်းနားကြတယ်။ထမင်းစားရန်ပြင်သူပြင်ပဲ့စင်ထွက်ပြီးတော့ရေချိုးခတ်ရန်ပြင်သူပြင်နဲ့အလုရှုံနေကြရတယ်။ယူဘီတဲမောက်မှာဥမြင့်ပြီးတော့ပဲပိုင်းနေတဲ့တဲမောက်မျိုးဖြစ်တဲ့အတွက်ပဲပိုင်းမှာရေနဲ့တပေကြော်ကြော်ခန်းတာမြင်ပြီးတယ်။ရေချိုးချက်တဲ့သူတွေကအဲ့ဒီနေရာမှာရေပုံးနဲ့ခတ်ပြီးတော့ချိုးကြတာ။မောင်စာပြိုးတဲ့ချိန်မှာတဲမောက်သားတယောက်ကပဲ့စင်ကိုထွက်ရေခတ်ချိုးနေစဲမှာဝုန်းကနဲ့တန်ကိုကြားလိုက်တယ်။ကဲကြပါအောင်ဆိုတဲ့အတန်းကြောင့်ထမင်းစားနေတဲ့သူတွေရောမစားနေတဲ့သူတွေပါပဲပိုင်းကိုထွက်ကြည့်ကြတာ။ဘာဖြစ်တာလဲ။မောင်ထုတ်ရီချုံနေတော့မိသားပုတ်ချသွားတာဖြစ်လိမ့်မယ်။အဲ့ဒီစကားကြောင့်တနတ်ဝင်ယူသူကယူလက်နေတံမေရှာသူကရှာနေအလုရှုပ်ကြလေတော့တယ်။အချိန်ကြီးကအနှဲငယ်ငြိမ့်သက်နေပြီးတော့မှရွှေပြည်တဲမောင်းနဲ့မနီမဝေးရေပြင်ပေါ်မှာအလောင်းပြန်ပေါ်လာလေတဲ့။ရေအောက်မှာရှိနေတဲ့မိသားကျောပေါ်မှာအလျားလိုက်တင်နေတော့လေမိသားကိုတော့မမြင်ရပါဘူး။ဟုတ်မှမောင်ထုံးလောင်ပြန်ပေါ်လာပြီဘယ်လိုလုပ်ကြမလဲသူတို့တဲမောပေါ်မှာလှေငယ်မပါတဲ့အတွက်အလွယ်တကူသွားလို့မရပါဘူးတောကောင်မောင်ကျော်ကလက်ထဲမှာရှိနေတဲ့ rifle တနတ်နဲ့ပြင်ရန်ချိန်လိုက်တော့ဥဆန်ဖီကတားလိုက်တယ်မပြင်းနဲ့လူထိသွားလိုက်မယ်ဒီလိုတားတဲ့အတွက်မောင်ကျော်လည်းမပြင်းရတော့ပါဘူးကြည်နေရင်ပါပဲအလောင်းကရေအောက်ကိုတဖြည်းဖြည်းနဲ့နင်းမြုပ်ကပြောက်ွယ်သွားလိုက်တော့တယ်ဘာမှမတန်နိုင်တော့ပါဘူးဒီဖြစ်ပျက်တွေဖြစ်ပျက်ပြီးရဲ့နောက်ယူဘီတဲမောပေါ်မှာရှိနေကြတဲ့သူတွေမှာရှင်နေနေတဲ့ကုန်းဘက်ရှိရာကိုတော့မှမသွားဝင်ကြတော့ပါကြည်ပျောက်သွားတဲ့အလောင်းမှလည်းထပ်ပြီးတော့မပေါ်တော့ဘူးညာဘက်ကိုရောက်တော့ပတ်ဝန်းကျင်တစ်ခုလောက်အမောင်ဖုံးစပြူလာပြီအဲ့ဒီချိန်လေးကိုရောက်တော့မှအန်ဒီရကတကြော့ပြန်ဝင်လာလေတယ်တင်မောဝမ်းပိုင်အောက်ကိုမိချောင်းတစ်ကောင်ရောက်လာပြီသူတို့ရှာနေတဲ့ဘကွက်မိချောင်းကြီးတာဖြစ်ပေးလေတော့တယ်ဘကွက်မိချောင်းကြီးကအကောင်ရွယ်စားကြီးမားတဲ့အတွက်ကြောင့်ယူပီဝမ်းပိုင်နဲ့အတူတူလောက်ဖြစ်နေတာ၎င်းကလင်ငယ်ရေးဆိုရင်တော့ရေအောက်ကနေဝင်ကကြောနဲ့ထမ်းပြီးတော့မှောက်ပြလေရှိတယ်။ယူဘီတမောကတော့တံပြားကိုယ်တယ်နဲ့တိဆောက်ထားတဲ့အတွက်ဒီလိုမှောက်ပြလို့မရပါသေး။အရိခာတမကိုအမိနဲ့ရိုက်ချလိုက်တယ်။ရိုက်အောင်ပြင်းထန်တဲ့အတွက်ကြောင့်တမောတစ်စင်းလုံးတိတ်တိတ်တုန်သွားလေတယ်။တံပြားနဲ့ပြုတ်လောက်ထားတဲ့တမမှာကျိုးထွက်သွားလေတယ်။ဘာဖြစ်တာလဲ?ဘာဖြစ်တာလဲ?တမောပေါ်မှာရှိနေကြတဲ့သူတွေအထိတ်တလန့်နဲ့ဖြစ်သွားကြတာ။တမောဝမ်းအောက်ကကြားလိုက်ရတာပဲ။တက်တောင်းနဲ့ဝမ်းဆောင်တာများလား?မဟုတ်ဘူးတဲ့နဲ့ဆရာကြီးဒီလိုပြောနေကြစဲမှာနောက်ထပ်အတန်ကိုထပ်ပြီးတော့ကြာရပြန်လေတယ်ဒီတစ်ခါမှာတော့တင်းမောပံကဝင်ယူကျိုးပြီးတော့ပြုတ်ထွက်သွားပြီးအဲ့ဒီနေရာကနေရေတွေဝင်လာပြီးဆရာကြီးတင်းမောဝမ်းထဲကိုရေတွေဝင်လာပြီးဝင်ယူကျိုးသွားပြီထင်နေဆက်ဆရာကတင်းမောမီစလိုက်ကိုအတုံးပြူရစေဖို့အတွက်ဆန်နိုးရန်စူးစမ်းကြည့်လေတယ်သို့တော့ဝင်ယူတန်းကျိုးသွားတဲ့အတွက်ဆန်နိုးလို့မရတော့ပါစေဒါကြောင့်မင်းမရှိဘဲနဲ့အမောင်ထဲမှာသာနေရတာရှင်အောင်မှာရောက်နေတဲ့မိချောင်းကြီးရလေပါးစပ်နဲ့ကိုင်လိုက်အမိနဲ့ရိုက်လိုက်လုံနေတဲ့ပြင်တစ်ခါတခါကြောနဲ့ဝင်ထန်းထားလိုက်ရအလေးချိန်ညားတဲ့ယူဘီတင်းမောမှာမောင်လူမတက်ဖြစ်ပြီးတော့တစ်ဖက်ကိုစောင်းသွားလိုက်တော့တယ်။ဥဆန်ဖီတို့မှာတင်းမောမမောက်စေရန်အတွက်ထိန်ထိန်ကြားရသေးတာတင်းမောမျိုးရင်တော့ကျွန်တော်တို့အားလုံးတိမ်ပါပဲဆရာကြီး။တင်းမောဆက်ကနှိုးလို့မရတော့ဘူးလား။မရတော့ဘူး။ဆန်နှိုးလို့မှမရပဲ။ဒီနေရာကဘယ်လိုရွေ့မလဲ။သူကတင်းမောအောက်ဝင်ပြီးတော့ဒုက္ခပေးနေရဆိုတော့တနနဲ့ပြစ်လို့လည်းမရနဲ့အခက်ပါပဲကွာဒီလိုညှင်းညွနေကြတော့လေဘာမှပြန်လုံးလို့မရတဲ့အတွက်ဒီတိုင်းမဲ့ခံနေကြရပြီးတော့တယ်ရေအောက်မှာရောက်နေတဲ့မိချောင်းကြီးကတညာလုံးရေအောက်ကနေတင်မောကိုနှီးမျိုးမျိုးနဲ့ဒုက္ခပေးပြီးမိုးလင်းချိန်ရောက်ပြီးဆိုတော့မှပြန်ထွက်သွားလို့တယ်ဥစားဖီတို့ကတော့တင်မောဆက်နှိုးမရတဲ့အတွက်ကြောင့်အဲ့ဒီနေရာမှာပဲဆက်ပြီးတော့နေရတာသို့တော်လေဝင်ရိုးကျိုးသွားတဲ့နေရာကနေရေတွေဝင်နေတဲ့အတွက်တယောက်တစ်လက်စီပတ်ထုတ်နေရပြီးတော့တယ်ဒီအတွက်ကြောင့်တယောက်မှမနာကြတော့ပါစေ
နောက်တစ်နေ့မနာပိုင်းချိန်ကိုရောက်တော့လေအဲ့ဒီနေရာမှာရွာလည်းမရှိလူလည်းမတွေ့ရတဲ့အတွက်ကြောင့်အခုညတန်းလို့မရပါနဲ့တင်မောပေါ်မှာဒေးတိုင်းမဲ့နေကြတာနောက်ထပ်နေ့ရက်ခန့်ကြတော့မှသူတို့ပြန်ရောက်လာတဲ့အတွက်တမချိုင်တို့ကလေးနဲ့လိုက်ရှာကြရင်ကနေသူတို့တင်မောကိုတွေ့သွားကြလေတော့တယ်ဒီနောက်မှာတော့တင်မောကိုလဒါပြန်ပေါ်တင်ပြီးတော့သွာလာလို့ရအောင်ပြုပြင်ပြီးတော့မှမြို့ကိုပြန်နိုင်ကြပြီ
มีเจ้าเจ้ากับมาพันนายจ่าเรื่อยมีโอ้มีเอ็ดเจ็ดเจ้ากูตาขยันไปรอเนื้อไม่เอ็ดเจ็ดเจ้ากูตาขยันไปรอเนื้อเขาเนาะไม่อยากจะว่าจีอะคุยยาไปหนึ่งมารอหนึ่งมาเดียวแต่ชาวบุตรไปรอไม่ใช่ลาบาจีจีไรไม่สวยเนาะไม่ได้เกิดตัวพี่นี่เลยจะรู้พี่นี่อยากจะมารอเนื้อเนี่ยผิวเนี่ยเป็นแต่เรื่องเจ้าหน้าพี่ไปรอเลยเนื้อเนี่ยผิวทางงานนี่ดีดีจ้าจ้าพี่ไม่อยากเก่งอ่ะเนื้อเล่นจะได้คุยเรื่องชีวิตกันดีเลย สมองทางคอบีรอตัวยาวตั้งยันบีรอมาเนี่ยเนี่ยผิวไม่บาริกาเจ็บเจ็บตาตาเนี่ยเป็นไรดอมาเนี่ยเล่นจะดูกองทรงตัวตะเกียบตัวเพื่อตัวเกลี่ยรอเลยตัวกูจีบีรอซอที่เนี่ยเขาไม่เอาหนัวรอเสียมาเก่าในตัวอาพี่ชายเลยถ้าเราเล่นเสียได้จำในสมานีกว่าตัวไม่บาริกาแล้วไม่แข็งบีเมตัวตัวบ่ชีดีราเวตัวตาเมมประมาณเนี่ยแต่มูชีได้สวยเนาะเพื่อนหลานในดีราเวลีเข้าใจนี่มั้งยะไม่เพื่อนไหนมูสุระไม่เพื่อนดีราเวชีดีระ ตัวเกย์เอาน่าจะตามมาแต่เราไม่เชื่อในนวลตั้งมาลุยมาบ่ตัวเดียวเนี่ยไม่ยุ่งไม่เชื่อหรอกไม่รู้ว่าพี่น้องเล่นจะชีบาดีเดไม่ต้องเล่นเสียใจจำในสมานีป้ามาข้าอย่ามาอารมณ์เนี่ยเสียบยันนี่เดเชื่อไม่แน่งูมองนุ่งเลยชีจัดที่ราเวลีตัวกูยิ่งไปเมื่อส่วนไม่รู้เนี่ยเสียบยันในที่ราบ่ฉันเอาไปจ่ายเลยนี่มองอ่ะเราอ่านนี่เนี่ยใช่มาแต่ยังไม่ในแต่ตอนนี้เราเล่นเนี่ยมาหรอกก็อยู่แต่ใส่เราเลยชีเลยไม่เล่าเลยไม่เพีย
ဒီရတော့တွင်မှာပဲအတော်တန်ကြီးတဲ့မိကောင်းကြီးတကောင်ကိုဖမ်းမိလာတဲ့အတွက်မြို့ကိုသွားဆရာမလို့ပဲတာလူလာလို့စခန်းရောက်ချနေတဲ့နေရာကိုသွားပြီးတော့ပို့ပေးချတာတာလူလာတို့ကနတ်စင်ကောင်ရွာမှာနေတဲ့တမချိုင်တို့သူတို့ရဲ့အိမ်စိမ်မှာပဲဆက်လေရထားပြီးစခန်းချနေခြင်းဖြစ်ပြီးတယ် တာဒူလာရောဘာဖြစ်မိကြောင်းကြီးမရမချင်းမြို့ကိုပြန်တော့လို့ပြောဆိုထားတာနေမောင်တို့လာပို့တဲ့မိကြောင်းကိုရာယီပြုတ်လုပ်ထားတဲ့လှောင်ရည်တွေထဲမှာပဲလှောင်ရည်ထဲမှာပဲထည့်ပြီးတော့လှောင်ထားပြီးကြားတဲ့နေငွေတွေကိုတခါတည်းရှင်ပေးလေတယ်ဒီလိုရှင်ပေးနေရမှာပဲနေမောင်ကိုခေါ်ပြီးတော့ပြောလိုက်တယ်မိရစမောင်းတန်စီမှာနှစ်ပေါင်းတော်ကြောင့်ပညာသင်ယူခဲ့တဲ့သူဆိုတော့တနေ့ကျရင်သူ့လိုပဲအာကိုရတဲ့
ตาจ้าวมิงอารุกุญีปีบาที่มาชีเอตัมชัยนุเนปูบังปิโยยังพันปีบาลาปัตมารอดนิมังะเจพยาตาตาเมเนลายเมลุเซกุมิติเดตัวตองไอ้ลุงยังไล่ไม่สบายก็ใส่กูไปเปล่ามีเจ้าพังกวนไปตามมาสุดเลยด้วยไม่ได้มาจ้าตาเปลี่ยนเปล่าเลยจะน้องโจ้ทราบอยู่ยาวทัวร์ไหมจะไม่แม้จะช้าตัวเองเนาะปูบังไปเปล่ามาลบยาสินเนี่ยจะน้องบ้าตาจะน้องไปโจ้ทราบไปว่าไหมจะลบยาไปเนี่ยมาช้ารอตาลูลากาเสียเปล่าเลยนี่มาแม่เจ้าเนี่ยงาตีตันเราตีไปกว่าไม่เข้าไปว่ากามาลิวทว่าจ้าเนี่ยไปไหมตัวมีบ้าเรื่องอาเซมเปียวสุรางาตันเองจ้าไป นิมังอาจจะใช้จีไรด้าอย่างนี้พี่เนี่ยเปิดแต่เดือดจังใช้เทมาเลยอันนี้เงี้ยเลือกชาลาบีเจ้ามาในใจสุวิเม่แม่งเลยมีบารีบักงูไม่จับมองยาเลยกว่างูไม่ได้ถูกงูได้แรงแค่มายามาบ่แม่ต่างอาเปียร์เราและแค่เมสุยเอริแม่งเลยเนี่ยเซมเบียงอาพันนี่ไปว่าไม่กว่าเก๋งากูรังงูจ้าวเวียนไปว่าสามยาบีมาไปเลยจนเอาเสียอยู่ในไลน์ไปว่ากูยี่ไปว่าไม่เอ๋จะเริ่มมาบอกว่าแม่บักงากระดิ่งดีเลยสุยงาบักงาเลยกระดิ่งไม่เพี้ยเสียบ่าว ที่นั่นนิมังเล็บยาลังเกลีโดเร่ตัวยันเนมารอตาดูลาเปียวเร่สกาวเรจ่ามาดีมันเย็บเช่นนี้เด้ที่จังหวะสอดที่เนี่ยงไม่เอาโนรามาเปียวเปียดเอาไว้เจ้าเนี่ยก็ยังกู้ไม่มาโก้เชื่อไม่เนี่ยงไม่มองโนยาวลาจาระเกษาชีเอตรัลลาจายเนี่ยไม่สอดที่เนี่ยงไม่เอาโนเนี่ยด้วยจ่าเจ็บเชียบไปเด้ตัวโนเนี่ยด้วยรอนิมังจะแทงเอาทุกข์กูจ่าเร่ยานี้พี่ว่าตัวมีบารีเป็นสายตัวมีอยู่เจ้ามือตัวนี้เอาไว้ใส่เทมาชินิบงยาเร่จะไปไหม ในลูจีเรคอบิลาเปียร์ร้องอาเซมเปียพี่เปียร์ร้องเปียโนจ่าเรสราทันเจ้าวารีงารุเลสเตมก้าวมาอูเบ็ดอะไรมาไม่เลยฮะอะไรน่าไปในวาวลาดีลาตัวนี้ย้อนตัวยาดีลานิมังอาเขาขับยาไรดีในตัวนี้จะเข้าเราตัวด้วยแต่ในลูเทนีจะมาตัวตัวบ่ดีอามาบ่ชาวลาเก็บมาละงารุว่าในนู้นยากกว่าด้วยพี่บุษีเซนไปไม่เลย
จะลูเชมียาเปลี่ยนด้วยใส่เทมาลูชาตัวลีโร่เลยงาลาเก็บมีจะลูเปลี่ยนปีเอ็นเอาเชมีเนี่ยงูมโนเปลี่ยนตัวจ่าลีเลยแต่ลูเปลี่ยนตัวจ่าปีเอ็นเอาเดียมารู้นิมโนต้องยาปั้มข้าวยาวตัวจ่าร่าเอริมาวยาวดอกตันยามาในจ่าปีเชมียาซีเซนเปมูรีจ่านิมโนเนี่ยยานในผิวโลตุยาเลยตัวเลยบาสอาพยามันมาตีเอ็ดว่าจะรอเนี่ยสกามพยานายเมเนชินีดังเนมีบาร์เรซีเซนเอาเนี่ยแล้วขันไล่ปีละอาจารย์รามานีมองอ่ะมีเดียด้วยยานี้ผิวอ่ะเขาขาดยาอะไรดีทับเย็บเรื่องจำเลยเผาเลยงาตัวว่ารอเนเน่มาคุยเจมูงามาสู้สาวทายงูเลยชิบารีทับเย็บเนมีบาร์เรลูเจเน่กงเตปวยสารมหัพพูเลยงาอารามอยู่เรื่องเส้นวนซาบ่าวฮะที่สก้าจ้าระงาจะเก็บไว้วันตาบารีงาปอมายอเนเปิลตัวบ่ทายเลยพี่เสียรู้ที่รู้ละนีมองอ่ะตัวมาเผาเดียด้วยเนลองผิวตาเนจีนี่ละอาคุที่ตัวมาเผาเดียวละงายเสียเทมามาป่าเวเน่จะลงลาด้วยบ้ามล่ะฮะไอ้รามาทบอปังลาไปรอบยันอาปอมาอภยงยีด้วยเทลาลีรอเร่จะทับพี่นิงามยันดาวและแคมีปอเนาะยาเน่ผิวอ่ะเขาเงียบยาไรเด้งาวันต่างไรด้าชีเน่จ้าตัวไรพี่เสียดคู่พี่ยาไรตัวเบ่จะลงอาจารย์กระดองเกยเน่เปียงลีเด้เนี่ยไม่รู้เรื่องมาเลยเนมีบ้านยาเราทบอดูจะมาเมื่อปูนิงามยงจีเอสวยเนาะงาคอยน่ากูไล่เข้ามาไปพี่ดอมางาปอมาโยถ้าตาลงตั้งสามชิ้นเนี่ยและด้วยตอนไหนมาเมล่ะที่จะกาจ่าให้ขามานิมองะยานิผิวเย็นเล็กเล็กอายส่งไปยกไกลไรเดยานิผิวอะไม่ยอมมาจีที่ตัวดอกเส้นมาปูบานิงาบัวมาเนียเชื่อว่าพระมาอุสงเชคุยอะไรถูกบ่มาโรเปรามาเตสามแบบยาป่าวโลกรีปีบารีที่จะกาจ่าละงาเลวันตาบารีงาอุรสิชาวางาใส่ที่ยามาป่าเวเนปดูมาแล้วมาขามาอุมีบารียางาเป็นตาเตตุเนอเดียนปีซามีสวยเนาะงาเนคอร์นากุไลเคโรเมลีงาวันตาไรดามยานิผิวเย่นิมองอ่ะยานิผิวเย็นเล็กๆในภาคกูเจเน่สกัดพยานเลยหรอเร่นิมองที่อ่ะยานิผิวเนี่ยจุ่ยเก็บไปอ่ะปั้มข้าวยามาพยานลากเก็บไปเนาะมาโร่ตัวเองเปลี่ยนเปลี่ยนเลยตัวหรอเร่เจงอ่ะเงี้ยงง่ายๆชินียากันในแต่จ้าลาเร่งามีเจ้าอย่างทูเม่ชาเร่งวิวเลยสุดท้ายเม่ไม่อ่ะมีเจ้าทูเร่กิสาวเอ็มยังพันตัวรวยเลยลุ้นเทนิลุล่ะจะรอว่ารอจะกูเลี้ยงท่าตัวไม่ด้วยชาเนี่ยไปหรอมาอะคุมาเปลือกเชลาราเร่งามีเอาง่ะมาตีหันสองไปหรอไม่ไรโต้ยานี้พี่ว่างาคอยไล่แค่ไม่ลงมาไล่ด่าถ้าจะงาพักอาศัยในพี่อย่างโนบีเซนทามิลีไม่รู้ยศวันต่าวละวันต่าวอะไรอะคุมาเบียนปองแซนเบียนมีอะไรหุยดุยรัวรอเลี้ยวมาไทยกระดามาไม่หนีลูมีจังปูชามาลองสวยยาดียากว่าซอที่เหตุจากจังทบจ้าสวาเชลัยจารีนาวดีมาเราตัวต้องยังมาเลี้ยดเซนบอกมาเบียนซิกรียารีเดนบีร้องมีจังทุยันทว่าจารีดอเรทงแซนได้งาไม่เอางานาวกาหนีเลี้ยวไปละมันไม่เอางาไม่จ้างระกำเกตุช่วยจูจันจวนตะลุลีลอเรนียามาเลยจวนจันเนตุลีโกอาเชียนเพียนเพียนเนลอยามาชีตันตัดแต่มาจ้างเอาลอดได้ตุเพียบีเดลีลอเรนียามาลอดได้เนยีเนที่เดแต่มามาเจลาตัวเลยชีตัดวาริกาเอาวิกาเนจานายจาระถ้าจ้างแต่มาเชิงแท้ไม่จ้างทุยันตัวลาจาระเชิงมาลอดได้แต่มามีเอาลุลอจาระลีอุมาโรนิมังะนิยายุทาระตัวยันนับีมาโรจูดัดทาริสโลกาเซนเตชินีเดอเลมาซอติยะเนียยูบีซโลโจริอเซนเตဖြစ်စင်ရပြင်စင်နေတာနေမောင်ရဲ့လက်ထဲမှာဂျက်ခဲနဲ့တုံးနဲ့မီးစလိုက်တစ်ခုလည်းရှိနေတယ်လောလောဆယ်တော့မီးစလိုက်ထိုးတဲ့တာဝန်ကိုသူအဝင်တာဝန်ယူထားတာအချိန်ကညာဦးပိုင်းချိန်ကိုရောက်လာပြီပြင်စလူမြစ်ပြင်တကြောအမောင်ရိပ်တွေတန်နေပြီသူတို့ရောက်လာတဲ့နေရာမှာတရေကောင်တာရေတွေရှိတဲ့နေရာနဲ့မဝေးလာတဲ့ရေပြင်တနေရာမှာဖြစ်ပြီးတယ်အဲ့ဒီနေရာတဝိုင်းမှာမိချောင်းသားရဲရင်တစ်ခုရှိနေပြီတရေချောင်းလမ်းမှုတွေများတဲ့အတွက်တရေကုံသားရဲရင်လို့ပင်ဒေသခံတွေကအလွယ်တကူခေါ်ကြတာအဲ့ဒီနေရာတဝိုင်းမှာရေစူးနဲ့ချင်းရေစီးကြံချင်းဝဲကတော့ပေါ်ခြင်းတွေကြောင့်တော်ရုံမိချောင်းဖန်သမားတွေမလာကြပါခြင်းကန်ဆာတစ်ချောင်းမှလည်းတောင်ပြတ်မရှိလာပဲနဲ့မဆောက်တဲ့ကြောက်တွေသာရှိနေကြတာရေထားရဲ့ဖြစ်တဲ့အတွက်ညာဝိုင်းချိန်ကိုရောက်တော့ရေဆက်သွားလေတယ်ရေစီးအားပျော့သွားတယ်မကြခင်ဒီရေပြန်လန်တော့မှဖြစ်တဲ့အတွက်မြက်လေတကြောမှမျောပါနေတဲ့အမိုက်ပုံဒိုက်ပုံတွေကဝဲလည်နေကြပေပြီ။ကန်ဆာတစ်ချောင်းမှရှိတဲ့လမှုတော်ဘျူတော်တွေရှိတဲ့နေရာဘက်ကနေဘုံငတ်ဤတန်အော်တန်တွေထွက်ပေါ်လာပြီ။ဘုံငတ်ကရေတက်ချိန်ရေတက်ချိန်မှမှန်မှန်ဤတက်တဲ့ငတ်မျိုးဖြစ်ပြီးတော့တခြားချိန်တွေမှအတန်မကြားပါကြီး။မြဝကျုံးပေါ်နဲ့ပင်လေပိုင်းဒေသတွေမှာငါးပစုံရှာဖွေတဲ့သူတွေအတွက်အားကိုးရတဲ့အချိန်မှန်နိုင်တန်လေးဖြစ်ပြီးတယ်။ရှေးကြချိန်ဘုံငဲ့ဤတန်ကိုကြားရပြီဆိုရင်မကြခင်ရေတက်တော့မှအသိနိုင်တယ်လို့ရှေးပြည့်ချိန်မှာဘုံငဲ့ဤတန်ကိုကြားရပြီဆိုရင်လည်းရှေးကြတော့မယ်ဆိုတော့အသိနိုင်ပါတယ်ရှေးတက်ချိန်ရေကြချိန်က6နာရီကြာတဲ့အတွက်6နာရီတစ်ချိန်ဘုံငဲ့ဤတန်ကိုကြားကြရအောင်မြစ်ထဲမှာရေပြန်တက်တော့
นี่ดูเรามาเปลี่ยนใจเลยดูเลยเมียพ่อมาเส้นอะไรนี่ยังอาเชื่อไม่ได้ดีเลยด้วยจังเป้มาใจใจยินเนี่ยนั่นเช่นสายดูเรามาเราเนี่ยเนี่ยเปลี่ยนพ่อมาหลังจากขวัญลุยทาร่าการแสดงมาที่ไลน์ดีเด่นหรือปอนทาร์บีเอริชยาจีบอนจีเอาหนีเด็กงาผสมหนุ่ยมิวเปียวจ่าเรื่องเพียดลูมีจังหนุ่ยเลยสาชาทว่าจ่าเรื่องเพียบีเลยเอริชยามีจังทุยกังซังเพียเดียวด้วยนิมานุสาเจียบีรอทว่าจ่าเรานิมางาเลือกการในทายเนี่ยนี่ยี่ยงโอมีเอาเนี่ยเชิดทุจริตเลยอาการลาเรมีเอาฮะอามาเย่พงเนี่ยนี่ยี่ยงเดชามาอตัววิเนียยาวตีที่ยาวตานลีรอเรย์มีอย่างเดชามาโรปลูดาวน์รีเลนูรีเน่ยาเบสาชาท่านในใจตัดวารีลูลาเข้าดงเปลี่ยนแต่ในใจเร่ยาเชงอุยาเบสุเย่มีเจ้างาเชียบียนบอมาข้างบนในดิชีเร่อันยาเพียมยาลงพื้นทะเลชีบียามีอย่างในที่ด้านในนี้ในเดดังการเอาเมริกาตัวนี้ในเดียงโอเอวยานีมีอะไรที่ท่านเน่มีเจ้าชีในเนียวตีในเน่นอกจากการมีเจ้างาเชียวมามันในเบเน่เชียบียนบอมาปนในเดดด้วยเอรินียามาไล่จากขวัญลีเร่ใส่ในเดดชีเลโก้ยกตัวว่าปอดตัวเป็นนิบิแต่ตรงงานเลยไอ้ลูกเกิดตัวมีพี่เด็ดเด็ดด้วยแต่ตรงนี้เลยมีจังงูมาในที่เลยข้าจ้างที่ไหนเนี่ยยากะแต่ตรงชีเลนียาตัวไว้มาชีเลยีริกะทุ่งจ้าตัวเลยมีจังชีเลนียากะชีริกะอันนี้เนี่ยสุริเลยจนเจเนยีโมสุริกะชีโก้แล้วเนี่ยใครอยู่บีร์นันจิโยเนี่ยมีจังชีเลนียาวที่ไหนจ้าระนี่มองดูเลยกะแต่ยังคงตายด้วยเนี่ยนี่เนี่ยยาวลาจ้าบีเอรินียาวตีที่รอทุ่งจ้าเลยเช่นเดียวกับมาดูยาตีบาจีนี่มองอ่ะจะขาดยังอดีตเลยมายานี้ผิวเนี่ยปัตเตอร์เจ้าหนี้โบราณเลยด้วยเสียงเสียงมาเปลี่ยนเลยนี่ด้วยอะคุณลุยานที่อุดุเชนิมิวาเลยเสียงกูยังเสียงเก่าเนี่ยเชนิมิวพี่เด้มีอย่างใดเดชามาหลังจากควาลีรีท่านี่เด้ปลุกดาวเนี่ยเลนูริกามีอย่างเดชามาเปลี่ยนนี่จ้าระตัวเมียสีเดียมารอแต่ภาวะเมียกวนนี่เด้อยานี้ผิวเย็บยานาลียาโบราณไล่เปลี่ยนตัวไล่เนี่ยเชนิเด้จีใครมาวิน้ำมาทานี่เอซอที่อาตรีไปไล่ด่าเฮ้นี่มาไม่ใช่มานามาบีลีน่าก็กล่าวเร็มีเจ้างาเลี้ยวมาไทยในเดนนิมังโอ้อมีเนี่ยยังชาไลลีโดเร่นิมังอ่ะลีเนี่ยก็วิชาไลโดเร่อูกังอ่ะมาเลือดเดือดจ้าลีวันเนี่ยก็เลจ้าตัวลีเร่อูกังจะคุยลงมาเลยมุ่ยตัวลีเร่ชี้เชนี่เจ้าโซทิอาชาทาริสลูกก็กังอยู่บีตากังอูชาร์ร็อกมาดูยาร์ร็อบาจีเอริคันเนี่ยเอาสลงอพยพเดนเนตันเนี่ยเจ้าจ้าเร่เมมเบอร์ริพี่นี่อะไรมีเจ้ากล่าวเร็งอัตรีปีไรตีเร่นิมังอ่ะอุกังโอปวดแต่ในเนี่ยนิยานิบิโรทาไลเดกูเปลี่ยนเนกูเปลี่ยนเดตัวจ้าพามาเปลี่ยนบิโรมาเปลี่ยนรอบีที่ตัวเราใช้ยามยาตละมันยาบ่าวกว่าที่นิยามยูมาโรไม่ใช่ยิ่งยิ่งท่าแต่เนกว่าไม่เห็นอันนี้เป็นไหนเนี่ยอีบ่าวกว่างาตรีท่าบ่าวเมย์จะลูกย้อนนี่ต่ออุกังมาเจ็บปวดเนี่ยทุกขันเลยยาตะเกิดตัวมือเปลี่ยนน่าจีนีด้าสอดที่ทำมาสลูกกูเปลี่ยนอยู่บีลีวันเนี่ยจ้าเนี่ยมิสไลกูก้าวอยู่กาป้าวันจิงกูไม่เอาเนี่ยเปลี่ยนทุไลเดสาวสาวไม่มองในเด็กยี่เปียนบ่มาอันเลี้ยงเปียนยาลาบีนี่มองอ่ะใส่กูเทียนเนี่ยเทียนกูจีรีเดสาวสาววันยาวใต้ไข่ตัวเรามีจังอ่ะเอรินียาตัวไวมาเป็นชินีเดมันตัวตีรีเดอเมริกามีเอาเนี่ยอาการเวสซาตัวเป็นจีเอสุราตีนีเดนี่มองอ่ะเชโกแลนเนี่ยแค่การนั่งจีรออันยีนันนุยาไลนีด้าถ้าจังตัวนี้อ่ะเนี่ยมันไม่มวยมาบีตาเก่าชินันเนี่ยสุรากูทบบ่าวเดด้วยเนี่ยดาวมาแค่ไล่จีนีเซมามันไม่มวยนี่ยากันนี่เชิงเอาเต็มอดเซนเกตุเชิงเนี่ยวันละเร่แม่แม่แต่จีดคู่กูวุ่นวายนี่อะไรนี่มองอ่ะมิสไลกาจะแพ้สโลกาจะแพ้เนี่ยพี่นี่เดด้วยมิสไลกูน้องมาชินีเซอเทียวไปไล่จีตัวสโลกูเจเจบ่าวไก่ทับบีอัตเตียสาวนี่ไล่ดาวดาวเนี่ยมามวยนี่ตัวเลยเซกูตีนี่เอาเทียนบีร์สาวนี่เจมพี่บีเร่เฉยเนี่ยจะห้องโจวเวลาเรตตากางาสลดแกงอยาวลาบีนิมังอาเสกุดีเนียวทากาสลดเนี่ยทุไลลีโดเรสลดกาจะกางอทีลีเรไอโนสลดจะทีบากาอันยังอาพี่น้องมีจางาชีอากงอบีลีชีบีเรอคุเวลาเรมีจางจีอารอสลดจะทีมีโดเลชีอากงมังอเพเนลีชีอากงเจเรโจวเวลาราตัวเวลาเรปองแม่แตงาเฉยเนี่ยมังลาเรเชงอเตมอจีทเซเนรามาจูลาเรที่ในยังอันนี้ลีกูกำลังพยายามเนี่ยเว้นได้ช้าเลยด่าเว้นได้ได้เช่นเปลี่ยนในด้วยลีอาตพักกูสร้างไปอย่างเมาลีโดเลยจะลงเมาได้ขามาสอดที่เนี่ยงไม่เอาหนูกาช่างได้ในนายโดเลยนี่เมาทราบกูรอสโลจูริกาเย็บไปนี่ด่าเอริจูริมาสโลเนี่ยตัวแทนทารีจูริพี่เดด้วยมีเจ้าสวยปียานากูป้าจางลีโดเลยมีเจ้าปียานากูสโลจูริกาป้าตัวจ้าตัวสโลจูริเนี่ยดูนี่เมาเลยป้าตัวลีโดเลยสอดที่เนี่ยก็ไม่ยอมหนูมาเลยลีมาตัวเรือจ้าพลูมากูยิ้มไปในจ้าเวเน่ออยเฮียเน่น้ามาใจเงยจ้าเราดังมีเจ้าหน้ากูป่าตัวเรือนี่มามา
ခါမတရေအင်းနဲ့ထဲထားတဲ့ဓာတ်ကိုထုတ်ယူရန်စူးစမ်းသေးပါတယ်။သို့တော့ဆလော့ကျိုးရီပန်းနေရတဲ့အတွက်မရတော့ပါသေး။မိเจ้าကသူနေတဲ့တရေကောင်တရေရရှိရာကိုဆွဲပြေးသွားလိုက်ရော်တယ်။နေမောင်မှာလန်တော်ဝဲလောက်ရောက်တဲ့ခါမှာပဲဦးကောင်မထရန်ချတော်လကောင်ရှေမိုးထရန်ချတော်လကောင်တရိပ်မိသွားလိုက်ရော်တယ်။ ဒီကနေ့ရဲ့ကောစတိုရီဝါချန်နီယာနေထုံးလွှင့်တင်ဆက်ပေးခဲ့တာတော့စာရေးသူဒရိစကရေးသားထားတဲ့မဟုရနဲ့ဒီဆိုတဲ့စိတ်ဝင်စားပွဲအပိုင်းလေးကိုထုံးလွှင့်တင်ဆက်ပေးခဲ့တာပါ။နောက်တစ်ခါမှစိတ်ဝင်စားပွဲအပိုင်းငါးကိုဆက်လက်ထုံးလွှင့်တင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောကြရင်ဒီကနေ့စီစဉ်နေနှုတ်ဆက်ပါရစေ။ချစ်ခင်ပေးလို့ကျေးဇူ